ချောင်းတဲ့လူချင်းတူတူတောင်မှကို့ပဲမြင်တဲ့ပုံစံမျိုးပေါ့နော်ကိုကဟိုဘယ်လိုပြောပပဝရီလို့ဖြစ်နေလားမသိပါဘူးအဲ့လိုမျိုးပေါ့ကို့တယောက်တည်းပဲမြင်တယ်အဲလူများတွေကလေဟိုပြောမယ်ချောင်းတဲ့လူတွေတူတူထိုင်နေတောင်မှကို့တယောက်တည်းတတော်ပြပြောင်းကြီးဖြစ်တဲ့ပုံစံမျိုးကြီးဖြစ်နေတာပေါ့နော်အဲပြီးတော့အသားရည်လှပါလိုက်ခါကျမမဆောင်ခဏကပြောသလိုပဲတတိကတော်ကြီးလည်းဖြစ်သွားနိုင်တာပဲအဲပြီးတော့ဘာကတော်ညာကတော်ကြီးလည်းဖြစ်သွားနိုင်တာပဲလေအဲအပြင်မှာပြောတာပါအဲဒီနေ့ကအဲ့ဒေါက်တာရှလွန်ဆိုတာနိုင်ငံညာပြန်လေနိုင်ငံညာမှာသူကအဲလိုအများကြီးပဲလေးလာခဲ့တာလေမလေးရှားတို့ထိုင်းတို့နိုင်ငံတွေတော်တော်များများလေးလာပြီးတော့တင်ယူခဲ့တဲ့ဒေါက်တာရှလွန်ဆိုတာအသားရည်နဲ့လှပမှုပေါ့နော်ထိမ့်သိမ်းတာကိုသူတို့ကဟိုပြောမယ်ဒေါက်တာပေါ့နော်အဲ့ဒါလေးကိုမမဆောင်ဖိုတိုကြောင်ညာရိုက်ပေးတာပါခရစ်စမတ်နေ့ကြလို့ရှိရင်သူတို့ကဟိုကက်ဆတ်မဲ့လည်းဖောက်ပေးဦးမှာပါမမဆောင်အဲ့ဒီနေ့ကျရင်ဟိုလိုက်ပုံစံမျိုးလေးပြပြီးတဲ့ပုံစံမျိုးလေးပေါ့နော်ဟိုလိုမျိုးလူခေါ်တာတော့မဟုတ်ဘူးပေါ့အဲ့လိုကြော်ညာတဲ့သဘောမျိုးလေးတော့အဲ့လိုကက်ဆတ်မဲဖောက်ပြရအောင်မယ်ခရစ်စမတ်နေ့ကျရင်ဟုတ်ဆောင်းကတော့အဲ့ဒီဘာလဲဟိုမျက်နှာအသားရည်လှပမှုလေးအဲ့ဒါကျတော့ဟိုလိုမမဆောင်တော့ခဏခဏလူတွေကိုကနေပူထဲမှာပဲအလုံးလို့ရတာဟိုမနေ့ကမှဘန်ကောက်ကနေပြန်လာတာဘန်ကောက်မှာလည်းအဲ့လိုပဲဟို၄ရက်လေးရတီတီပေါ့နော်9ရမြောက်နေ့ကျတော့ပြန်ရတဲ့နေ့ဆိုတော့လေးရတီတီအလုံးလုံးခဲ့တယ်အကျော်ညာတွေရိုက်ခဲ့တယ်အဲ့လိုမျိုးနေတွေလောင်ခဲ့တာပေါ့နော်လောင်ခဲ့တော့အဲ့လိုမျိုးခကြီးတွေအရန်ပန်းပြီးဆိုလို့ရှိရင်အဲ့လို high food မမဆောင်တော့အပေါ်ရံမဲလောက်လိုက်တယ်ဟို high food heavy လောက်တဲ့ဟာလဲပို့ကောင်းတယ်ပေါ့နော်ဒါပေမဲ့ကိုကတော့အပေါ်ရံမဲလောက်လိုက်တယ်ကိုကကျတော့အဲ့လိုနေလောင်မှုတွေရှိရဲဟိုတင်းနေတွေမစွဲအောင်လေအပေါ်ရံ high food လောက်တယ်ပြီးတော့ဟိုဆေးနဲ့ထိုးပြီးတော့လေဟိုကိုရဲ့သွေးတွေကကြည့်တဲ့အသွေးပေါ့နော်ကြည့်တဲ့သွေးကိုပြန်ပြီးတော့ဆုပ်ပြီးတော့ကိုပြန်ပြီးတော့ထိုးပေးတာလည်းရှိရထူးထူးဆန်းဆန်းပေါ့နော်ဘာဖြစ်လို့လဲဆိုတော့သူများသွေးဆိုရင်ကြောက်နေရအောင်မလဲကိုသွေးတွေကကြည့်တဲ့သွေးကိုတန့်တဲ့သွေးကိုထုတ်ပြီးတော့သူကပြန်ပြီးတော့ထိုးပေးရဆိုတော့ပို့ကောင်းတယ်အဲ့ဒါလေးကတော့မလုပ်ဘူးသေးဘူးအဲ့ဒါလုံးကြည့်ချင်တဲ့စိတ်တော့ရှိရကြောက်တော့ကြောက်တယ်ကိုကအဲ့လိုအတ္တိပါကြီးကိုထိုးတော့မယ်ဆိုလို့ရှိရင်ကိုကတုံနေပြီအသားလေးတုံနေပြီခြေထပိသက်တွေထဲမှာလည်းအဲ့လိုမျိုးရှိလားမရှိလားတော့မသိဘူးကိုကတော့ကိုယ်လေးအက်ကထိုးတော့မယ်ကို့အသားနာလာလို့ရှိရင်ကိုတုံနေပြီအာကို့ဆိုရှင်ဆရာဝန်တွေဆိုစိတ်ညစ်နေပြီအဲ့လိုမျိုးဖျားလို့ရှိလို့ရှိရင်လေဆေးထိုးလို့မရအောင်ဆေးထိုးလို့ရသူမရဘူးဆေးထိုးလို့မရအောင်အဲ့လိုမျိုးတော့ရှိတော့လေလှုပ်ချင်တဲ့စိတ်တော့ရှိရဲ့အဲ့ဒါလေးတော့လေအဲ့ဒါကိုယ့်ရဲ့သွေးတွေကနေပြီးတော့သွေးကိုယူပြီးတော့တန့်တဲ့သွေးကိုယူပြီးတော့ပြန်ထိုးပေးရလေအသားကြီးပို့ပြီးတော့ကြည်လင်ဝအောင်ဘယ်လိုပြောမလဲဟိုအသားလေးတွေဖွေးဝအောင်ပေါ့နော်အဲ့လိုမျိုးတော့ထိုးကျင်တဲ့စိတ်တော့ရှိရဲ့အဲ့ဒါလေးကတော့အဆန်းပေါ့နော်ကိုတော့မလုပ်ဘူးသေးဘူးနောက်တစ်ခါကျိုးနဲ့ကျိုးထိုးတာတို့ဘာတို့အကုန်ရှိရဲ့ကိုကတော့ကျိုးထိုးတာတော့မလုပ်ရမလို့မလုပ်ရမလို့လည်းမလုပ်ရသေးဘူးကျိုးလည်းထိုးလို့ရတယ်လို့အဲအဲ့လိုမျိုးပေါ့နော်အဓိကကိုယ့်ရဲ့သားကြီးကိုထိန်းသိမ်းဆောက်ရှောက်ပြစ်တယ်ဘာဖြစ်လို့ကိုကတစ်ချိန်လုံးနေလောင်နေရလေနေလောင်နေရဆိုတော့အဲ့လို9ရက်လောက်နေဒီပိုင်းထိပြီးွားရင်တော့တခါလုံးသိနေလို့တော့ထင်တယ်ဟိုပေမေမမန်လေကိုကအနုပညာလုပ်တယ်လို့ပေမေမမန်အဲ့လို9ရက်လောက်နေလောင်သွားပြီဆိုရင်လုံးဖြစ်တယ်အဲ့လိုမျိုးဆိုတော့ဟိုလုံးတင်တယ်လို့ထင်တယ်ဆရာဝန်နေနဲ့လေတေချာတိုင်ပင်ပြီးတော့ခြေတပိသက်တွေလည်းအဲ့လိုမျိုး high food တို့အဲ့လိုမျိုးဟိုအသားကြီးကြီးဝအောင်ဆေးထိုးတာလို့ပါလို့တော့လုံးတင်တယ်လို့ထင်တယ်ကိုရီဆိုလို့ရှိရင်လေအသက်20တုန်းကလည်းဒီအသားကြီးပဲကွာဒီ30ကျရင်လည်းဒီအသားကြီးပဲ30ကျော်သွားတော့လည်းဒီအသားကြီးပဲအဲ့ဒါဘာကြောက်လဲဆိုတော့လေမမဆောင်တော့အသားကြီးထိန်းသိမ်းဆောက်ရှောက်ခဲ့တာလေမမဆောင်ဆိုလို့ရှိရင်ခုရွယ်မှာဆိုလို့ရှိရင်ဒီလိုမျိုးဒီမျက်လုံးထောက်တွေဆိုနှစ်ချောင်းသုံးချောင်းတွန်းလာပြီရှင်းရှင်းရမှာပေါ့နော်အဲ့ဒါမရှိဘူးအဓိကကိုယ့်ရဲ့သားကြီးကိုထိန်းသိမ်းဆောက်ရှောက်တာဘာဖြစ်လို့လဲဆိုတော့လေအဲ့လိုမျိုးကိုကချိုပြီးတော့လေကာကွယ်လိုက်တာ high food တွေလုံးမယ်ချိုပြီးတော့ကာကွယ်လိုက်မယ်ဆိုလို့ရှိရင်အရန်အဆင်ပြေတယ် high food ဟိုဘယ်လို20ကျော်တွေကျတော့လေဟိုဘယ်လို high food မှာ net အောင်လုပ်တဲ့ high food ရှိရဲ့အပေါ်ရန်လုပ်တာရှိရဲ့အပေါ်ရန်လုပ်ဖို့ပေါ့လူတိုင်းကတော့အကြံပေးခြင်းတယ်ဟိုနဲ့အောင်လုပ်တဲ့ဟာကျတော့လေတအားကြီးလေအသက်ရွယ်အရန်ကြီးွားမှပဲလုပ်ပေါ့နော်အပေါ်ရန် high food ကတော့လုံးစီချင်တဲ့အကောလုံးဘာဖြစ်လို့ဆိုတော့လေဝက်ချန်နေအဲ့တင်းနေတွေဟာလေထင်းသွားလို့ရှိရင်ဟိုဘယ်လိုပြောမလဲတင်းနေဖြစ်သွားတယ်လေတင်းနေဖြစ်သွားတဲ့ခါကျလို့ရှိရင်ချွတ်လို့မရတော့ဘူးအဲ့တွေကြောင့်ဝက်ချန်နေအဲ့လိုတင်းနေတသေးလေးတွေကနေပြီးတော့မဲ့ချောက်ကြီးကြီးတွေဖြစ်သွားတယ်အဲ့အားကြောင့်ဟိုဘယ်လိုနူးတဲ့အချိန်မှာအာလုတ်ထားတဲ့လေလို့တော့မမဆောင်ထင်တယ်မမဆောင်လို့ဆိုလို့ရှိရင်လေခွဲစိတ်ပြုတ်ပြင်တာတော့မလုတ်ပြေဘူးကိုယ့်ရဲ့သားကြီးကိုလေအဲ့လိုမျိုးဟို high food အပေါ်ရန် high food လုတ်တယ်အဲ့လိုခဏလို့မမဆောင်ဆိုဆေးပြီးထိုးပြီးတော့လေကိုယ့်ရဲ့သွေးနဲ့ပေါ့နော်ဆေးပြန်ထိုးလာတော့လုတ်ကြည့်ချင်တဲ့စိတ်ရှိရဲ့
ပြီးတော့ထုတ်ထုတ်ဆက်ဆက်လေးတွေဆိုလှုပ်ကြည့်ချင်တဲ့စိတ်ရှိတယ်ချက်ရပြီးတတ်တွေကိုလည်းလှုပ်ဖို့မမဆောင်ဖိတ်ခေါ်ချင်တယ်ဘာဖြစ်လို့ဆိုတော့ကိုယ်ရေဆိုရှင်20ကျော်တော့ကလည်းမမဆောင်ဒီလိုမျိုးပဲအသားကြီးကဝင်းလက်လှပါတယ်ပေါ့နော်အဲ30ကျော်မှလည်းမမဆောင်ရဲ့အသားကြီးကဝင်းလက်တောက်ပါတယ်အဲ30ကျော်သွားပြီးတော့လေ40နာမရောက်တရောက်မှလည်းကိုယ့်ရဲ့အသားကြီးကဝင်းလက်တောက်ပ
time maybe your tie thing they mahalo jam beach in my house. So a tie or confidence she, who my PMA, my son, who bones on you, go net who won or tabar, go net the bones and ever, just so go to bones on it. I met a tie guava, a tinai, don't guava, a tie in yet a lunari, a tie so be your or blue omelet, win part out young lunar, total quare, Pablo less early, or a tie la by a lack a lady as Ali, do ye a tie ya, or lack a lady. ลูกเดียวเนี่ยโหบริยอมเนี่ยฉันน่ะจ่วยวามหมู่แม่นลูกยายนี่โหน้องตะเชิงฉันน่ะแม้อเต็งเนี่ยไม่ดีเลยป่าเลยลูกเดียวเนี่ยตาอีปอนเนาะอะแล้วโหบริยอมเนี่ยโหเมียน่ะอยู่แม้หมอตะโกลงเนาะลักกะเลบ่มาจังอะแล้วอตาอีวินแล้วตอกป่าได้คาจ้ะรอเลยตุบะตูเลยช้อมาล่ามาหมอตุมาอจิแดชิเนี่ยช้อได้หลูจินตุตุเรามาโกแบบเมียนเนี่ยปุษาอยู่ปอนเนาะกูอ่ะโหบริยอมป้าวดีหลูเปลี่ยนนี่ล่ะไม่ติบ่าวอะแล้วမျိုးปอกูเดียวเด
ูอีพี่เนี่ยพอเนาะเวียนี่จีรายุชินไบรท์ဖြစ်တဲ့ပုံစံမျိုးဆိုတော့ကို့မှာအများကြီး chance တွေရရှိရဲ့အဲ့လိုအသားရေလာပါလို့ရှိလို့ရှိရင်မမဆောင်ဆိုရင်မမဆောင်ရဲ့တကူလုံးမှာလေကိုကအသားရေအကြိုက်ဆုံးပေါ့เนาะကို့ရဲ့အသားရေလာပါတဲ့ခါကျတော့ကိုကအများကြီးနဲ့ရှင်လာတဲ့ခါကျတော့လူတွေရတယ်တခုဆိုကို့ပဲမြင်ကြတယ်ကို့တူတူထိုင်နေတော့မှလေကို့ပဲမမဆောင်ပဲမြင်ကြတယ်အဲ့လိုမျိုးပေါ့เนาะအပြင်းမှာပြောတာပါတီဗီမှာပြောတာမဟုတ်ပါအပြင်းမှာဆိုလို့ရှိရင်ကို့တယောက်တွေပဲတခါရလို့ရှိလို့ရှိရင်လေကို့တယောက်တွေပဲလာနှုတ်ဆက်တာလဲကွက်ပြီးတော့လာနှုတ်ဆက်တာလဲရှိရဲခဲတော့ဘေးနားမှာလဲကျော်ရလူတွေထိုင်နေကြတာပဲလေကိုကဟိုအသားရေလာပါတဲ့ခါကျတော့ကိုတယောက်တည်းပဲဟိုတောက်ပြောင်ပြီးရောကို့ပဲမြင်သွားတာရှိရပါဘောနော်ဘေးကလူတွေမမြင်တော့အောင်အဲ့ဒါမျိုးတော့ရှိရပါဘောအသားရေလာပါမှုကတော့အဲ့ဒါမျိုးလေးတွေတော့ဟိုပြောမယ်ကျေးဇူးအများကြီးပဲတင်ပါတယ်ကိုထိန်းသိမ်းဆောက်ရှောက်ဖို့အမတွေကလည်းအမြင်နဲ့ပြောပေးရယ်လေအဲ့တော့ကိုရဲ့အမတွေလည်းကိုကကျေးဇူးတင်တယ်လို့ကိုလည်းကိုထိန်းသိမ်းဆောက်ရှောက်တယ်ဟိုအတိတ်တစ်ချက်နဲ့ပဲထိန်းသိမ်းတာဖြတ်ခနဲပေါ်လာတာကိုဆက်ခနဲလုပ်တယ်ဟိုနေလောင်ဖို့ကိုကအာမပေးဘူးပေါ့နော်အနေပူရဲသွားလို့ရှိရင်မမဆောင်တော့အမိုးကနဲ့သွားတယ်ဖြက်ခနဲပေါ်တာကိုကိုရဲ့အသားကြီးကိုဆက်ခနဲနဲ့ထိမ့်ပါတယ်လို့အဲပြီးတော့အသားကြီးလာပါလိုက်ခါကျမမဆောင်ခဏကပြောသလိုပဲတတိကတော်ကြီးလည်းဖြစ်သွားနိုင်တာပဲအဲပြီးတော့ဘာကတော်ညာကတော်ကြီးလည်းဖြစ်သွားနိုင်တာပဲလေအပြင်မှာပြောတာပါအဲ့တော့ဟိုကိုရဲ့အသားကြီးကိုထိမ့်သိမ်းဆောက်ရှောက်ဖို့မမဆောင်ကပြောချင်ပါတယ်ရုပ်ချောမှရုပ်လာမှမဟုတ်ဘောနော်အသားကြီးလာပါခြင်းကိုပိုင်ဆိုင်တာကလည်းကိုရဲ့ဟိုဘယ်လိုဥစ္စာပါပဲလို့ရုပ်ရည်ချောမှလာပါမှုပိုင်ဆိုင်တာလည်းကိုရဲ့ဥစ္စာပါပဲလို့ပြောချင်ပါတယ်ဟုတ်